မင်္ဂလာညချမ်းပါရှင်။2012ခုနှစ်နိုဝင်ဘာလ26ရက်တနင်္လာနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါ။မင်္ဂလာပါခင်ဗျာ။ကျွန်တော်ကကျော်မင်းထွန်းပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးတော့ထုတ်လွှင့်ပေးပါတော့မယ်ခင်ဗျာ။တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီဥက္ကဋ္ဌဒေါက်ဆန်းစုကြည်ဦးဆောင်တဲ့ကော်မတီကနေပြည်တော်မှာရှိတဲ့ဇဘူတိရီမြို့ခရိုင်တရားရုံးနဲ့မြို့နယ်တရားရုံးတွေကိုဒီကနေ့မနေ့ပိုင်းကရှောင်တခင်စစ်ဆေးခဲ့ပါတယ်။အဲ့ဒီစစ်ဆေးမှုတွေပြီးမှကော်မတီဥက္ကဋ္ဌဒေါက်ဆန်းစုကြည်ကတရားခံတွေကိုလူသားတွေလိုမြင်ရမယ့်အပြင်သူတို့တွေရဲ့ဘဝကိုပြုပြင်ရမယ်ဖြစ်တယ်လို့ပြောကြားခဲ့တဲ့အပြင်တရားရုံးတွေမှာတုံးဆွဲနေတဲ့ပစ္စည်းတွေဟာလည်းအစ်မီဖို့လိုအပ်တယ်လို့သတင်းတောက်တွေကိုပြောကြားလိုက်ပါတယ်။ဒီကနေ့တွားရောက်စစ်ဆေးတဲ့ကော်မတီအဖွဲ့မှဥက္ကဋ္ဌဖြစ်တဲ့ဒေါံဆန်းစုကြည်နဲ့အတူကော်မတီတွင်းရေးမှူးဦးဝင်းမြင့်ဒေါက်တာဇော်မြင့်မောင်ဒေါခင်စောဝေဒေါ်လက်လက်ဝင်းစွေတို့လိုက်ပါလာကြပါတယ်။ဒေါံဆန်းစုကြည်ဟာဇဘူတီရီမြို့ခရိုင်တရားရုံးနဲ့မြို့နယ်တရားရုံးတွေကိုဝင်ရောက်စစ်ဆေးပြီးမှပြန်လည်ထွက်ခွာသွားပြီးမဲ့ကော်မတီတွင်းရေးမှူးဦးဝင်းမြင့်နဲ့အဖွဲ့ဝင်တွေကပြင်မနာမြို့နယ်တရားရုံးကိုဆက်လက်တွားရောက်စစ်ဆေးခဲ့ပါတယ်။အခုလိုကော်မတီဥက္ကဋ္ဌဒေါံဆန်းစုကြည်ဦးဆောင်ပြီးတရားရုံးတွေကိုရှောင်တခင်တွားရောက်စစ်ဆေးတာဟာပထမအဆုံးချိန်ဖြစ်ပါတယ်ရှင်။ဒေါံဆန်းစုကြည်ဟာလာမယ့်နိုဝင်ဘာ29ရက်နေ့မှာလဘရောင်းတောင်ကျင်းနီစီမံကိန်းကိုတွားရောက်လေ့လာဖို့ရှိတယ်လို့သိရပါတယ်။အဲ့ဒီခီးစဉ်ဟာပြည်သူ့လွတ်တော်တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီဥက္ကဋ္ဌအနေနဲ့တွားရောက်တာဖြစ်ပြီးဒေသခံပြည်သူတွေနဲ့တွေ့ဆုံမှာဖြစ်တယ်လို့ NLD လွတ်တော်ကိုယ်စားလှယ်ဦးအောင်ကျိုင်ကပြောပါတယ်။ဒေါံဆန်းစုကြည်ဟာဒီဇင်ဘာ9ရက်နေ့မှာလည်းမကွေးတိုင်းကိုတွားရောက်ဖို့စီစဉ်နေတယ်လို့သိရပါတယ်။မနေ့ကလည်းစကိုင်းတိုင်းပလဲမြုံနယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါခင်ဆန်းလိုင်းစကိုင်းတိုင်းအမှတ်3မဲဆန္ဒနဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်ဒေါက်တာမြင့်နိုင်စကိုင်းမြို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးခမောင်သိန်းတို့ဟာလဘရောင်းတောင်ကျင်းနီစီမံကိန်းကိုတွားရောက်လေ့လာပြီးတတ်တူဒူဖော်ရေးစီမံကိန်းမန်နေဂျာတွေနဲ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒါအပြင်စီမံကိန်းရပ်ဆိုင်မှုဆန္ဒပြတောင်းဆိုနေတဲ့တပိတ်စခန်း6ခုကခေါင်းဆောင်တွေကိုလည်းတွားရောက်တွေ့ဆုံခဲ့ပါတယ်ခင်ဗျာ။မြမအစိုးရအနေနဲ့လဘရောင်းတောင်ကျင်းနီစီမံကိန်းရပ်ဆိုင်ရေးကိစ္စနဲ့ပတ်သက်ပြီးတရုတ်အစိုးရနဲ့ရံမဖြစ်လို့ကြောင်းသမရယုံဝင်ကြီးဦးအောင်မင်းကထုတ်ဖော်ပြောဆိုလိုက်ပါတယ်။လေဘရောင်းတောင်စီမံကိန်းဟာအရင်အစိုးရလက်ထက်ကလုပ်ခဲ့တဲ့စီမံကိန်းဖြစ်တဲ့အကြောင်းမြစ်ဆုံစီမံကိန်းရပ်ဆိုင်လိုက်တဲ့အတွက်တရုတ်အစိုးရဟာမြန်မာအစိုးရအပေါ်စိတ်ဆိုးနေကြောင်းဒါကြောင့်တောင်းဆိုမှုတွေနဲ့ပတ်သက်ပြီးစဉ်းစားပေးကြဖို့ဦးအောင်မင်းကလေဘရောင်းတောင်ဒေသခံတွေနဲ့ပြီးခဲ့တဲ့တောက်ကြာနေ့ကတွေ့ဆုံချိန်မှာပြောဆိုခဲ့တာပါဘာလို့လဲဆိုမြစ်ဆုံစီမံကိန်းကိုမဆက်အပေါ်မှာတောင်မတက်လာသေးတဲ့အောက်ထက်မှာမြေကြီးထဲမှာဖောင်ဒေးရှင်းတွေလုပ်တာပဲအများကြီးတော့ရှင်းတာပဲခုတည်းကတရုတ်ကစကားမပြောသေးဘူးကျောင်းကိုလည်းတပြီတော်တော်ကြောက်ရတယ်ဗျသူအနေနဲ့ဆုံးဖြတ်ချက်ပေးဖို့လာရောက်တွေ့ဆုံတာမဟုတ်ဘဲသမရကိုပြန်လဲတင်ပြပေးဖို့လာတာဖြစ်တဲ့အတွက်ဒေသခံတွေရဲ့တောင်းဆိုချက်တွေကိုသိလိုတယ်လို့လည်းဦးအောင်မင်းကပြောပါတယ်ဒေသခံတွေကသူတို့အနေနဲ့ဒီစီမံကိန်းရပ်ဆိုင်ပေးဖို့တခုတည်းကိုပဲတောင်းဆိုလိုပါတယ်လို့ပြောခဲ့ပါတယ်မြစ်ဆုံစီမံကိန်းရပ်ဆိုင်တဲ့အတွက်တရုတ်အစိုးရကရောချေးတောင်းလာမယ်ဆိုရင်မြမအစိုးရဘက်ကဒေါ်လာတန်း3000ကျော်ပေးရဖို့ရှိတဲ့အကြောင်း1988ခုနှစ်ကမြန်မာနိုင်ငံမှာစားစရာမရှိတာကိုတရုတ်ကအကူအညီပေးခဲ့တဲ့အတွက်တရုတ်ကိုကျေးဇူးပြန်ဆက်ဖို့လိုအပ်တဲ့အတွက်ဒီစီမံကိန်းရပ်ဆိုင်ရေးတောင်းဆိုမှုတွေကိုစဉ်းစားပေးကြဖို့ပဲဥအောင်မင်းကတိုက်တွန်းခဲ့တယ်လို့သိရပါတယ်ရှင်။လဘရောင်းတောင်ကျင်းနီစီမံကိန်းဖျက်ပေးဖို့ရန်ကုန်မြို့စုလေဖျားလန်းနီးမှာဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။ကျွန်တော်တို့ကတရုတ်ကိုကျေးဇူးဆဲရမယ်ဆိုတာဒါလုံးဝမဖြစ်နိုင်ပါဘူး။တရုတ်ကလူငယ်နဲ့ရှင်းစစ်ရှိရကျွန်တော်တို့ကကိုရင်းဆောက်ထားတယ်ဆိုတာအားလုံးသိပါတယ်။ကျွန်တော်တို့တန်းစီမထွက်သေးပါနဲ့။ဟဲ့ရပ်ဆိုင်ရေးရန်ကုန်ပြည်သူ့ကျိုးတော်ဆောင်ကွန်ရက်အဖွဲ့ဝင်တွေဦးဆောင်ဆန္ဒပြတာဖြစ်ပြီးသူတို့ထဲကတချို့ကိုအာဏာပိုင်တွေကခေါ်ယူသတိပေးတာတွေရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်ဗမာနိုင်ငံလုံးဆိုင်ရာအကြောင်းသားသမဂ္ဂများအဖွဲ့ချုပ်တွဲပက်အတွင်းရေးမှူးကိုတီဟာဝင်းတင်ကိုဆန္ဒပြခွင့်မတင်ရင်ပုံမှန်16နဲ့အရေးယူလို့ရတဲ့အကြောင်းရဲတပ်ဖွဲ့ကခေါ်ယူသတိပေးတယ်လို့ဗကတများအဖွဲ့ချုပ်ကပြောပါတယ်။ရန်ကုန်မြို့ကဥပိုင်ကုမ္ပဏီလီမိတက်ရုံးချုပ်နဲ့ပြုတ်တန်ရုံရှိတွေမှာဆန္ဒပြဖို့စီစဉ်ခဲ့ကြပေမဲ့စုလေဖျားအနည်းမှာပဲဆန္ဒပြခဲ့ကြတာပါဒီတော့တွမှာပဲ88မျိုးဆက်ចောင်းသားများအဖွဲ့ကလက်တလောဖြစ်ရတဲ့နဲ့ပတ်သက်လို့အရေးပေါ်သတင်းစာရှင်းလင်းပွဲတရက်ကိုရန်ကုန်မြို့88အဖွဲ့ရုံးမှာပြုလုပ်ခဲ့ပါတယ်မိုးထီမိုးမီရွှေလုံသားတွေကခေါင်းဆောင်၄ယောက်ကိုရိုက်နှက်ဖမ်းဆီးလိုက်တဲ့ကိစ္စလက်ဘရောင်းတောင်တပိတ်ပါဝင်ဆန္ဒပြတောင်းဆိုမှုတွေကိုသက်ဆိုင်ရာအာဏာပိုင်တွေနဲ့လွှတ်တော်ကဆန္ဒပြပြည်သူတွေကိုနှိမ့်နှိုင်းပြီးပြဿနာပြေလည်အောင်ဆောင်ရွက်တင်တယ်လို့88မျိုးဆက်ចောင်းသားများအဖွဲ့ကသတင်းစာရှင်းလင်းပွဲမှာပြောကြားပါတယ်ခင်ဗျာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA ကိုယ်စားလှယ်အဖွဲ့နဲ့သမရယုံဝင်ကြီးဦးအောင်မင်းဦးဆောင်တဲ့အဖွဲ့ဟာဒီကနေ့ရန်ကုန်မြို့ကမြန်မာ Peace Center မှာတွေ့ဆုံခဲ့ပါတယ် RCSS SSA နဲ့ပြည်ထောင်စုအဆင့်ငြိမ်းချမ်းရေးဖော်ဆောင်မှုအဖွဲ့အကြား
ဆက်လက်ဆွေးနွေးမဲ့ငြိမ်းချမ်းရေးအစီအစဉ်တွေနဲ့ပတ်သက်ပြီး RCSSSA ကိုယ်စားလှယ်အဖွဲ့အခုလိုလာရောက်ဆွေးနွေးတာလို့ငြိမ်းချမ်းရေးကိုယ်စားလှယ်ဦးလောင်မောင်ရွှေက RFA ကိုပြောပါတယ် SSA ကိုယ်စားလှယ်အဖွဲ့မှာဗိုလ်ချုပ်စက်ပေါင်ခေးနဲ့ RCSSSA ရဲ့ပြောရေးဆိုခွင့်ရှိသူဘုံမှုဆိုင်လာတို့ပါဝင်ပါတယ်ရှင်ငြိမ်းချမ်းရေးအတွက်ယုံကြည်မှုတည်ဆောက်ခြင်းခေါင်းစဉ်နဲ့ရှမ်းတိုင်းရင်းသားအင်အားစုပေါင်းစုံပါဝင်တဲ့ညီလာခံတရက်ကိုရန်ကုန်ဗဟန်းမြို့နယ်ကတော်ဝင်နေစီခမ်းမမှာဒီကနေ့စပြီးကျင်းပပါတယ်ဒီညီလာခံကိုပြည်တော်စုအဆင့်ငြိမ်းချမ်းရေးဖော်ဆောင်မှုအဖွဲ့ဒုဥက္ကရာဝန်ကြီးဦးအောင်မင်းဝန်ကြီးဦးစိုးသိန်းနဲ့အစိုးရအဖွဲ့တာဝန်ရှိသူတွေရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီနဲ့တိုင်းလိုင်ခေါ်ရှမ်းပြည်မျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကတာဝန်ရှိပုဂ္ဂိုလ်တွေရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSSSA တောင်ပိုင်းရှမ်းပြည်တိုးတက်ရေးပါတီ SSPP SSA မြို့သားဒီမိုကရေစီမဟာမိတ်တပ်မတော်ရှမ်းပြည်အရှိပိုင်း NDAA စတဲ့လက်နက်ကိုင်အဖွဲ့တွေရှမ်းလူမျိုးရေးအသင်းအဖွဲ့အသီးသီးတာဝန်ရှိပုဂ္ဂိုလ်တွေ UNA ခေါ်ညီညွတ်သောတိုင်းရင်းသားများမဟာမိတ်အဖွဲ့ဝင်နိုင်ငံရေးပါတီတွေကတာဝန်ရှိပုဂ္ဂိုလ်တွေတက်ရောက်ခဲ့ကြပါတယ်ရှမ်းပြည်နယ်မှာနေထိုင်ကြတဲ့တိုင်းရင်းသားတွေအနေနဲ့ Federal ပြည်တော်စုစနစ်ကိုသွားဖို့ရာတစည်းတလုံးတည်းရှောက်လန်းချီတက်နိုင်မှုဒီညီလာခံကိုကျင်းပရတာဖြစ်တယ်လို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကရာဦးခွန်ထွန်းကပြောပါတယ်ဒီညီလာခံကိုနိုဝင်ဘာ28ရက်နေ့ထိကျင်းပမယ်လို့သိရပါတယ်ခင်ဗျာအပြည့်ပြည့်ဆိုင်ရာအမျိုးသမီးများအပေါ်ကြံဖက်မှုပပျောက်ရေးနှင့်ထိမ့်မှတ်လူမှုလမ်းလျှောက်ပွဲတရက်ကိုမြန်မာနိုင်ငံမှာပထမဆုံးကြိမ်ဖြစ်ရန်ကုန်မြို့မှာမနေ့ကကျင်းပခဲ့ပါတယ်မနက်9နာရီလောက်ကရန်ကုန်မြို့တော်ခမ်းမရှိရနေဗဟန်းမြို့နယ်ကံတော်ကြီးဥယျာဉ်ကိုငြိမ်းချမ်းစွာလမ်းလျှောက်ပြီးချီတက်ခဲ့ကြတာပါအမျိုးသမီးတွေပေါ်အကြမ်းဖက်မှုဟာနေရာတိုင်းမှာရှိနေပြီးတက်ဆိုင်ရာအာဏာပိုင်တွေရဲ့ဖြည့်ရှင်းဆောင်ရွက်ပေးတာတွေမှာအားနည်းချက်တွေရှိနေတဲ့အတွက်ပြုပြင်နိုင်အောင်ရည်ရွယ်ဆောင်ရွက်တာဖြစ်တယ်လို့လမ်းလျှောက်ပွဲကိုဦးဆောင်စီစဉ်သူတူဦးဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်တာညိုညိုသိန်းက RFA ကိုပြောပါတယ်ဒီလူမှုလမ်းလျှောက်ပွဲကိုအရက်ဖက်လူမှုဖွဲ့စည်းတွေအမျိုးသမီးဖွဲ့စည်းတွေအစိုးရမဟုတ်တဲ့ဖွဲ့စည်းတွေနဲ့ကုလသမဂ္ဂလက်အောက်ခံဖွဲ့စည်းတွေစုပေါင်းပြီးကျင်းပခဲ့တာလို့သိရပါတယ်ရှင်နေပြည်တော်လမ်းလျှောက်ချီတက်ဆန္ဒပြနေစဉ်အတွက်မှာတောင်ငူခရိုင်ရေနီမြို့အနီးပြီးခဲ့တဲ့တောက်ကြနေ့ကရိုက်နှက်ဖမ်းဆီးခံခဲ့ရတဲ့မိုးထီမိုးမီရွှေတွင်းအလုသမားခေါင်းဆောင်၄ဦးတည်းက၂ဦးဟာတောင်ငူထောင်စေးရုံကိုတင်ထားရတယ်လို့သိရပါတယ်။မိုးထီမိုးမီရွှေလုသားတွေဟာရန်ကုန်မြို့ကနေဒီလ၈ရက်နေ့ကစပြီးတော့နေပြည်တော်လမ်းလျှောက်ချီတက်လာရမှာတောက်ကြနေ့မှာတားဆီးခံခဲ့ကြရတာဖြစ်ပါတယ်။ဖမ်းဆီးခံရသူတွေကိုမိသားစုဝင်တွေနဲ့တောင်ငူခရိုင်မျိုးသားဒီမိုကရေစီဖွဲ့ချုပ်ကတွေ့ခွင်တောင်းပေမဲ့အကျဉ်းထောင်အာဏာပိုင်တွေကခွင့်ပြုချက်မပေးဘူးလို့ရွှေတွင်းလုသားတွေကိုကူညီနေတဲ့ဇဗူတိတိမြို့နယ် NLD လွှတ်တော်ကိုယ်စားလှယ်ဒေါ်ဆန္ဒမင်းကပြောပါတယ်။ဆန္ဒပြလုသမားတွေနေရက်ကိုချောချောမွေ့ပြန်နိုင်ရေးနဲ့ဖမ်းဆီးခံရသူ၄ဦးလွတ်မြောက်ရေးအတွက် NLD လွှတ်တော်ကိုယ်စားလှယ်တွေကခရိုင်အာဏာပိုင်တွေနဲ့ဆွေးနွေးညီနိုင်နေပေမဲ့ပြည်လည်မှုမရသေးဘူးလို့လည်းသိရပါတယ်။ဒီဆန္ဒပြတဲ့ရွှေရွှဲလုသားတွေအရေးကို NLD လွှတ်တော်ကိုယ်စားလှယ်တွေကမနေ့ကပြည်သူ့လွှတ်တော်ဥက္ကရာပြည်သူ့လွှတ်တော်တရားစီရင်ရေးကော်မတီနဲ့ဒေါက်တာဆန်းစုကြည်ဦးဆောင်တဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီတို့ကိုတင်ပြခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရနာခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်ပါပါရှင်အားလုံးရုပ်မြင်သားများအစည်းအဝေးကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိညစဉ်ညတိုင်းထုတ်လွှင့်နေတာဖြစ်ပါတယ်ခင်ဗျာ။ဝေဖန်ကြံပေးတာတွေရှိရင်လည်းကျွန်တော်တို့ဖိတ်ခေါ်အပ်ပါတယ်။အားလုံးရုပ်မြင်သားများအစည်းအဝေးကိုဆက်ပြီးကြည့်ရှုနေရတာပါ။အခုသတင်းဆောင်မတွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်။ရှမ်းပြည်တပ်မတော် SSA နဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီဖွဲ့ချုပ် SNLD ပါဝင်ရှမ်းတိုင်းရင်းသားအင်အားစုပေါင်းစုံပါဝင်တဲ့ညီလာခံတရက်ကိုရန်ကုန်မြို့မှာဒီကနေ့စပြီးကျင်းပနေပါတယ်။ဒီကြောင့်အသေးစိတ်ကို RFA သတင်းတောက်ကိုစိုင်းထွန်းအောင်လောင်ကတင်ပြပေးမှာပါခင်ဗျာ။ငြိမ်းချမ်းရေးအတွက်ယုံကြည်မှုတည်ဆောက်ခြင်းခေါင်းစဉ်နဲ့ရှမ်းတိုင်းရင်းသားအင်အားစုပေါင်းစုံပါဝင်တဲ့သုံးရကြာညီလာခံစေရကိုရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့တော်ဝင်နေသိခမ်းမမှာဒီကနေ့စတင်ကျင်းပပါတယ်။ဒီညီလာခံကဖြီရွှဲပြပါနဲ့နေသာခြေသာရှမ်းသားရဲနာလက်နက်ကိုင်အဖွဲ့စည်းတွေအများဆုံးချက်ချင်းပြပြပါဝင်တဲ့ပထမဆုံးညီလာခံတစ်ခုလည်းဖြစ်ပါတယ်ဆူဆူစီစီနဲ့ဆွေးနွေးဖို့အမြင်အခုဆွေးနွေးပွဲကိုတက်ရောက်လာခဲ့တဲ့2005ခုတည်းကရှမ်းပြည်တိုင်းပင်ခံကောင်စီဖွဲ့စည်းမှုနဲ့စစ်ဆိုးရရဲ့မတရားဖမ်းဆီးထောင်ချခြင်းကိုခံခဲ့ရတဲ့ရှမ်းပြည်ဒုတိယပါတီ SSA SSPP ရဲ့နายကဗိုလ်ချုပ်စေထင်ကတော့ရင်းနှီးရေးဖော်ဆောင်မှုလုပ်ငန်းစဉ်တွေမှာဆိုရအနေနဲ့ပွင့်လင်းမြတ်တာမှုရှိပြီးအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲပေါ်ပေါ်ကိုကြိုးပမ်းဖို့လိုကြောင်းဆိုရကိုတိုက်တွန်းသွားပါတယ်။နိုင်ငံရေးဆွေးနွေးပွဲဖြစ်စဉ်မှာလည်းအဖြစ်ခံရဆေးရေးတော့ထူပြီးသွားတဲ့ကျွန်တော်တို့ဆယ်ဖွဲ့ရှိပါတယ်။
်အဲဒီဆယ်ဖက်နဲ့ဆွေးနွေးရမှာလည်းပဲတစ်ဖက်ချင်းစီနဲ့ဆွေးနွေးမဲ့အစားကျွန်တော်တို့ဒီနေ့ရက်ဒီမှာထူးခြားတဲ့ဆယ်ဖက်ရဲ့ပြီးတော့ဒီအစိုးရရဲ့ပြီးတော့ဒီမျိုးပြည်စီအဖွဲ့အစည်းတွေဒီပုဂ္ဂိုလ်တွေပါဝင်ပြီးတော့မှာကျွန်တော်အသေးပဲရှိဆွေးနွေးတော့လို့ပြောရမယ်လို့ကျွန်တော်ပြောချင်ပါတယ်ဒီနေ့ကဘာမှာရင်းချမှုထွန်းကားလာတာလည်းမျှလက်နက်ကန်ပြည်လမ်းတဲ့ငင်းချမ်းစွာဆွေးနွေးမိနိုင်သောနိုင်ငံရေးပြည်လမ်းကိုပုံပုံရွေးချယ်လာကြတာကိုလည်းတွေ့မြင်ကြရပါတယ်။ယခုပြုလုပ်မိပြည်လမ်းကန်ပြည်ပြည်လင်းကျွန်တော်တို့ရရှိထားသောနိုင်ငံရေးဖြစ်ထွန်းမှုများကြောင့်မိမိတို့တိုင်းရင်းသားမျိုးကိုချင်းချင်းငင်းချမ်းစွာဆွေးနွေးမိနိုင်သောပြည်လမ်းများအသုံးပြု၍နိုင်ငံရေးအဖြေရှာနိုင်သည့်အဆင့်သို့ရောက်ရှိနေကြောင်းကိုလည်းတည်တည်ထူနိုင်မည်ဖြစ်ပါတယ်။ရှမ်းပိုင်းရာပြောင်းဒီမိုကရေစီဖွဲ့ချုပ် SNL ပါတီဥက္ကဋ္ဌဦးခွန်းတော်ဦးကတော့အင်အားကြီးတဲ့မျိုးကအင်အားကြီးတဲ့မျိုးကိုဖိနေဖိမိတ်တာလူမျိုးတစ်မျိုးရဲ့နော်ဓာတ်လူဖိရေကိုနော်တမပေးတာလူမျိုးတစ်မျိုးကချိန်ထောက်တာဖိနေရက်ဆက်ဆက်ရက်အာချီဒီမျိုးပါလေတိုက်ပြရေတွေ့နေတွေ့ရပါလေလက်ရှိမြန်မာနိုင်ငံကျုပ်ပြည်ရတဲ့အတက်တဲ့ကျောင်းပြရမှာတိုင်းနာပြတာကအဓိကဖြစ်နေပါလေ။တိုင်းနာပြမှာပြည်နယ်ကိုဆိုရင်ဒီနိုင်ငံမှာစစ်မှန်တဲ့ဖက်ဒရယ်ပြည်တော်စုဒီထောက်နိုင်ကိုလိုအပ်ပါလေ။ထို့သူစစ်မှန်တဲ့ပြည်တော်စုကိုဒီဆောက်ဖို့အတွက်ဒီရည်ရည်မရှိပဲဖြစ်နေပါဘူး။ဒီစနေဘောက်တက်ရောက်လာခဲ့တဲ့ RCSS ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရဲ့ပြည်တော်စုအစ်စ်ငင်းညာရေးနီနာစနေဘောက်အဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စောက်ပေါင်ခေရလည်းစစ်မှန်တဲ့ထောက်ရငင်းညာရေးတည်ဆောက်ရမှာလေးထားအသင့်နဲ့အချက်တချို့ကိုထောက်ပြခဲ့ပါတယ်။ထောက်ရဒေတာခိုင်မဲ့တဲ့ငင်းချမ်းရေးတည်ဆောက်ရတယ်။ဒီတို့တရားတော်နဲ့အဖက်ဖက်မှအဖွဲ့အစည်းများပါဝင်လာတဲ့ဆရာဒီကဲတို့တော့ဆွေးနွေးပေးခြင်းများဘုံဘုံချင်းပတ်တွားနိုင်ရဲ့အတွက်နိုင်ငံတဆိုးရမှာတဲ့အားကြီးချင်းပြီးစလိုပါကြောင်းတင်ပြတော့ပါမယ်ဒီကနေ့ကျင်းပတဲ့ရှမ်းသားရဲသားရဲ့ညီလာခံကိုပြည်တော်စုအစ်စ်ငင်းချင်းဖော်ဆောင်မှုအဖွဲ့ဒူဥက္ခရာပြည်တော်စုဝန်ကြီးဦးအောင်မင်းသဗရယုံဝန်ကြီးဦးစိုးတို့အစရှိတဲ့ဆိုရအဖွဲ့မှတာဝန်ရှိပုဂ္ဂိုလ်တွေရှမ်းသားရဲသားများဒီမိုကရေစီအဖွဲ့ချုပ် SNL ရှမ်းသားရဲသားများဒီမိုကရေတစ်ပါတီဒိုင်းလိုင်းရှမ်းပြည်အမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီအစရှိတဲ့ရှမ်းသားရဲသားပါတီတွေကတော်ဝင်ရှိပုဂ္ဂိုလ်တွေရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA တော်ပိုင်းရှမ်းပြည်ဒေါ်ရဲပါတီ SSPP SSA အမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော်ရှမ်းပြည်နယ်ရှေ့ပိုင်း NDA အစရှိတဲ့ရှမ်းသားရဲသားလက်နက်ကိုင်ဖွဲ့စည်းတွေရှမ်းလူမျိုးရေးစင်အဖွဲ့တွေကတော်ဝင်ရှိပုဂ္ဂိုလ်တွေ UNDA ညီညွတ်တော်တိုင်းရင်းသားများမဟာမိတ်အဖွဲ့ဝင်နိုင်ငံရေးပါတီတွေကတော်ဝင်ရှိပုဂ္ဂိုလ်တွေပါဝင်ပြည်သက်အင်အား950ကျော်တက်ရောက်ခဲ့ကြပါတယ်ခင်ဗျာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA ကိုယ်စားလှယ်အဖွဲ့နဲ့သမရယုံဝင်ကြီးဦးအောင်မင်းဦးဆောင်တဲ့အဖွဲ့တို့ဒီကနေ့တွေ့ဆုံခဲ့ပါတယ်။ဝင်ကြီးဦးအောင်မင်းကို RFA ဖွဲ့သားကိုကျော်ကျော်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဒီကနေ့ကျင်းပခဲ့တဲ့ရှမ်းတိုင်းရင်းသားကောင်းဆောင်တွေရဲ့ညီလာခံပေါ့လေဘလောက်ထိထူးခြားမှုရှိပါသလဲခင်ဗျာ။ဝင်ကြီးအခုဆောင်ပြီးတော့အောက်တဲဖော်နေတဲ့ငင်းချမ်းရေးလုပ်ငန်းစဉ်တွေအတွက်ဘလောက်ထိအထောက်အကူပြုနိုင်မယ်လို့ယူဆပါလဲခင်ဗျာ။ကျွန်တော်ဒီညီလာခံရန်ထူကြပါတယ်ရင်တော့ဆိုရင်ဒီလိုလက်လက်မျိုးချစ်ပါဖို့အခွင့်အရေးဘယ်လိုမှမရှိနိုင်ပါဘူး။ခွင့်ပြုချက်လည်းမရနိုင်ပါဘူး။ဒါဆိုရင်ဒီညီလာခံချစ်ပါဖို့အတွက်ခွင့်ပြုချက်လည်းရမယ်။နောက်ကျွန်တော်ပြောင်းစုဝင်ကြီးတွေဖြစ်တဲ့ကျွန်တော်ကိုယ်တိုင်လည်းတက်ရောက်ဆွေးနွေးပြန်ရမယ်။ကျွန်တော်ကျွန်တော်ဒါကြီးအားလုံးဟာဒီ consultation ပေါ့နော်။ဒါတွေအတွက်တကယ်လို့ဒီ consultation ဆိုတဲ့ဥစ္စာကိုအသေးပဲပေါ်တဲ့အစီအစဉ်ဖြစ်ပါတယ်ကျွန်တော်တို့ဥစ္စာတွေအများကြီးကြားရခြင်းဖြစ်တယ်ဆိုတော့ပြောခြင်းတယ်အစိုးရရဲ့ကောင်းဆိုင်ပေါ်လည်းလဲ trust building ဆိုတော့ကြီးတာပါအဲ trust ဆိုတာလဲကျွန်တော်ညီငယ်လေးလုပ်တဲ့အခါမှာဒါအဓိကကြာဆုံးတယ်ကျွန်တော်ကြောက် trust မရှိဘဲနဲ့ကျွန်တော်ညီငယ်လေးဆိုတာဆောက်နေရပါဘူး trust ရှိမှပဲကျွန်တော်တယောက်ယုံကြည်မှကျွန်တော်တယောက်နားလည်မှကျွန်တော်တယောက်ပွင့်လင်းမှလုပ်လို့ရတဲ့ကိစ္စဖြစ်ပါတယ်ကျွန်တော်ဒီရှင်ဝိညာတိုင်းသားတွေကလည်းလူလာတယ်ကျွန်တော်အနေနဲ့လည်းလူလာတယ်နိုင်ငံတော်ကလည်းလူလာတယ်အစီအစဉ်ဖြစ်ပါတယ်ကျွန်တော်ဓာတ်ရောညီနေတိဆောက်တဲ့ခါမှာစစ်မှန်တဲ့ညီနေရအောင်လုပ်တဲ့ခါမှာဒီ trust
ပြင်ချီဝီရအရှိမဖြစ်ဘောတဲ့ချီဝီဖြစ်တယ်။ဒါမို့ဒါရီယာကျွန်တော်ကြောက်တယ်လို့မြောက်ပါဘူး။အခုဆိုင်ရန်တိုင်းသားတွေအားလုံးပါဝင်ပြီးတော့မှဟိုလုပ်သွားကြဖို့ဖြစ်ပါတယ်။ကျွန်တော်ဒီချီဝီရအရင်ထကြတဲ့ချီဝီဖြစ်တယ်ဆိုတော့ပြောပြလိုပါတယ်။ဟုတ်ကဲ့။တခြားတိုင်းသားတွေနဲ့ကောခင်ဗျာအထူးသဖြင့်ကချင်တိုင်းသားတွေနဲ့တချင်ချင်းမှာဒီလိုအဖွဲ့အစည်းပေါင်းစုံပါဝင်တဲ့ညီလာခံကြီးတစ်ခုပေါ့လေ။လှုပ်လာနိုင်မယ်လို့ဝန်ကြီးအနေနဲ့ယုံကြည်ပါလားခင်ဗျာ။ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ။ဘာလို့လဲဆိုတော့ဒီတော့တောင်းဆိုနေတဲ့ဒီပြဿနာတွေအားလုံးဟာနိုင်ငံရေးရဖြစ်ရှင်းမှသာအောင်မြင်လဲဆိုပြီးတော့တိုင်းသားတွေအားလုံးကခံထားတာပေါ့နော်။ဒါမျိုးကျွန်တော်ဘဖအစ်စ်နေနဲ့ဒီလည်းနဲ့ကိုင်းတိုင်းသားတွေစုပွဲထားတဲ့ဒီ UNFCCC ဆီဝေးနဲ့အစည်းအဝေးမှာတောင်းကျွန်တော်လုပ်မယ်ဆိုပြီးတော့ကျွန်တော်သူတို့ကတိပေးထားပါတယ်။လုပ်တဲ့အခါမှာလည်းဒီဘက်တဲ့ framework တွေဒီတိုင်းပဲလုပ်ကြရအောင်။နောက် time frame ဒီလိုအချိန်ကာလတွေပိုင်းခြားပြုကြရအောင်ကျွန်တော်ပြီးထားပါတယ်။အဲ UNFC ကမှလည်းထူးခြားချက်ကတော့ဟိုကျွန်တော် KIO KAE ရပါတော့။ဥအင်ဘာလာကိုလည်းအုတ်လာပြင်ဆောင်နေတာဖြစ်ပါတယ်။ကျွန်တော်တို့ဒီ UNFC နဲ့ကျွန်တော်ဆွေးနွေးမယ်လို့ပြောတဲ့ကိစ္စဟာအဲ KAE နဲ့အကျိုးမှာပါတယ်။ဒီထဲမှာပါဝင်ပြီးတော့ဆောင်ရွက်တော့မှဖြစ်ပါတယ်။ဟိုတိုင်းရင်းသားပြည်အဖွဲ့မှချမ်းထားဘူးဆိုတာတင်ပြတယ်။UMFC နဲ့ဆွေးနွေးဖို့ပေါ့လေဝန်ကြီးတို့ရည်မှန်းထားသလိုဘယ်အဆင့်ကိုရောက်နေပါ ਈ လဲခင်ဗျဖိတ်ကြားထားတာတွေရှိနေပါ ਈ လားဘယ်နေရာမှာဆွေးနွေးဖို့စီစဉ်ထားတာရှိပါလဲခင်ဗျတကယ်တော့ UNFC နဲ့ကျွန်တော်အပြစ်ကိုက်ရစရေးစာချုပ်တွေလုပ်တဲ့အခါမှာတိုင်းရင်းသားအဖွဲ့အစည်းတွေဖြစ်တဲ့မွန်ပြည်သက်ပါတီနောက်ပြီးတော့ကျွန်တော်တို့ KNTP လို့ခေါ်တဲ့အဖွဲ့ကြီးဒီဖွဲ့ကြီးနဲ့စာချုပ်ချုပ်တဲ့အခါမှာဒီဇင်ဘာလ31ရက်နေ့တိုင်းနေမှာနိုင်ငံရေးဆွေးနွေးပွဲစမယ်ဆိုတာလေကျွန်တော်ကတိကိုတည်ပြထားပါတယ်။ဒါကြောင့်မို့ကျွန်တော်ကအကွက်လူဝမာလာတွေရောက်နေပြီ။ကျောင်းကြီးတွေအတွက်ကျွန်တော်ကဒီလိုစာကိုစပြီးတော့လုပ်ဖို့ပြောပါ။လောက်တဲ့အခါမှာလည်းတယောက်တည်းမျိုးတင်ပြနေပြီ။စီဝေးရချင်းရမ်းကြပါဘူး။ဒါမို့ကျွန်တော်က framework လေးတွေဆွဲထားတယ်။ time frame လေးတွေတတ်မှတ်ထားတယ်။အဲစီဝေးမှာပါတဲ့အချက်လက်တွေအားလုံးကိုအတိအကျဖွင့်ဆိုတာဥပမာလို့ဒါတွေကကျွန်တော်ကဟိုဒီ technician တွေနဲ့ပေါ့ဒါရင်းနဲ့သူ့ဘက်ပြင်ဆင်ရမယ့်ပိုင်းတွေဖြစ်ပါတယ်ဒီပိုင်းတွေကျွန်တော်စတင်ပြင်ဆင်နေပြီဆိုတာလည်းသိရတယ် UMSC လို့ဒီအဖွဲ့အစည်းပေါင်းစုံပါဝင်တဲ့ညီလာခံတစ်ခုကိုဥမာအပြင်ရန်ကုန်မှာခေါ်ယူမယ်ဆိုရင် KIA လို့အဖွဲ့အစည်းမျိုးကလာတက်နိုင်မယ်လို့ဝန်ကြီးအနေနဲ့ယုံကြည်ပါလားခင်ဗျာကျွန်တော်တို့ကျွန်တော်ဘက်ကတော့ကျွန်တော်ရူတာတာကျွန်တော်စဉ်းစားထားပါတယ်ဟိုရန်ကုန်ကိုမလာနိုင်ကြအကြောင်းရှိပါဘူးမြန်မာနိုင်ငံကြီးကိုကျွန်တော်တို့ပိုင်တယ်လို့တိုင်းသားတွေအားလုံးပဲပိုင်ရန်ကုန်မြို့ကြီးကိုကျွန်တော်တို့ပိုင်တယ်လို့တိုင်းသားတွေအားလုံးပိုင်တယ်။သူပိုင်တဲ့မြေကြီးပေါ်မှာသူလာပြီးဆွေးနွေးတာဟာဆွေးနွေးရာအကြောင်းပါမှမရှိပါဘူး။အကြောင်းကိုဘာပဲဖြစ်ဒါလေးကိုမြန်မာနိုင်ငံအတွက်မှလုပ်မယ်။ရန်ကုန်မြို့ပြည်စင်တာမှာလုပ်မယ်ဆိုရင်အားလုံးလည်းလာဖို့လည်းညှော်မှန်းထားပါမယ်။ဒီကနေ့ကျင်းပတဲ့ရှမ်းတိုင်းရင်းသားကောင်းဆောင်တွေအညီလာခံမှာဆိုရင် Swarm တို့လို့ဒီပြပအခြေစိုက်ပေါ့လေဟိုလူခွင့်ရေးအဖွဲ့အစည်းတွေလည်းကြကြပြပြပါဝင်လာတယ်တွေ့ရပါတယ်ဒီပေါ်မှာဝန်ကြီးအနေနဲ့ဘယ်လိုတွေများမှတ်ချက်ပေးချင်ပါလဲခင်ဗျာဟိုကျွန်တော်မြင်လာတော့ဗျာညီတော်ကတကားပြန်ထားတဲ့အခါကျတော့သူတို့လည်းမြန်မာနိုင်ငံနဲ့ဟိုဥမာအဖြစ်ဟိုဒီတော့နန်းရှန်တောင်းဆိုရင်မြန်မာပြည်ရန်ကုန်မြို့တွေကိုအခုမှပြမအောင်ဆုံးချိန်ရောက်ပြီဗျာအဲ့တော့အဲ့လိုဟိုမြန်မာနိုင်ငံနဲ့ဝန်ကွန်းမရပဲနဲ့တပတ်ကကြားတဲ့စကားတွေကိုကြည့်ပြီးမှပြောကြမယ်ဆိုကြမယ်ရေးကြမယ်ပြကြမယ်ဆိုရင်တော့တစ်ဖက်စကားတစ်ဖက်ကြည်င်းပဲဖြစ်မယ်ကျွန်တော်တွက်ပါအခုဆိုရင်ဘာပဲဖြစ်သူဒီညီလာခံကိုတက်ချင်တယ်ဆိုတော့သူပြောပါပြောလို့ဒါအောင်လဲကျွန်တော်ဒီကြီးတွေတင်ပြပြီးတော့မှသူတက်ခွင့်ရအောင်ပေါ့လေကျွန်တော်ဒါလေးတွေအားလုံးစီစဉ်ပေးလိုက်ပါအခုသူတို့ကိုယ်တိုင်ဒီထဲကိုရောက်ပြီးပုံဝင်လေးလေးပြောဆိုတာတွေကိုသူတွေ့သွားပြီးနောက်ချက်ကြလာတဲ့ညပေါ့ဗျာလျှောက်သွားမယ်တွေ့ကြမယ်ပြောကြမယ်ဆိုရင်ချင်းနေမှန်နေကိုသူတို့ကြည့်ပါမှာဖြစ်ပါတယ်အဲ့တော့ဒီလိုသူတို့ရင်းတော့ရေးခဲ့တဲ့ license to rent ပေါ်လို့ဆက်စာအုပ်တရားရင်းတော့တစ်ဖက်နားလေဒီလားအခုဆိုရင်သူဘက်ကလည်းပြီးတော့မှဒါတွေကိုသူလီလာခွင့်ရပြီလားဒါတော့သူတို့ပေါ်ပါပဲမှုကြည့်ပါတယ်ဟိုသူတို့ရဲ့သူတို့လည်းဒီလိုရေးပါဒီလိုပြောပါဆိုတော့ကျွန်တော်တို့လည်းသူတို့ကိုပြောပြီးတော့ဒါပိုင်မှလည်းမရှိပါဘူးသူရဲ့စန္ဒပဲဖြစ်ပါသူကိုယ်တိုင်မြင်ပြီးသူကိုယ်တိုင်တွေ့တဲ့ချက်ကိုသူကိုယ်တိုင်ခြားရင်းမှဖြစ်တဲ့အတွက်ဘာပဲဖြစ်ဖြစ်ရင်းနဲ့ဆိုင်တော့တဖက်နာမဟုတ်ဘဲနဲ့တဖက်နာဖြစ်တဲ့အတွက်ပို့ပြီးတော့ပွင့်လင်းလာမယ်မြင်သာလာမယ်အဖြစ်မှန်တွေသိလာမယ်လို့ကျွန်တော်တွက်ဆပါတယ်။ဝန်ကြီးဦးအောင်မင်းကို RFA လွတ်လပ်တဲ့အာရှတန်ကျေးဇူးများတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။
နဗရောင်းတောင်ကျင်းနေစီမံကိန်းကြောင့်မြေသိမ်းခံထားတဲ့ဒေသခံပြည်သူတွေရဟန်းတန်ဃာတွေနဲ့လူမှုအခြေပြုအဖွဲ့အစည်းတွေဟာတပိတ်စကန်6ခုအထိတိုးမြှင့်ပြီးကျင်းနေစီမံကိန်းဖြတ်သိမ်းရေးဝမ်ဘောင်ကုမ္ပဏီထွက်သွားရေးဥပိုင်ကုမ္ပဏီဖြတ်သိမ်းရေးအတွက်ဆန္ဒပြနေကြပါတယ်။တချိန်ထဲမှာလည်းရန်ကုန်မြို့မှာဒီစီမံကိန်းကိုကန့်ကွက်ဆန္ဒပြပွဲတွေဖြစ်ပေါ်နေပါတယ်။အပြည့်အစုံကိုကျွန်တော်တို့ဖွဲ့သားကိုနေကျော်ကတင်ပြပေးမှာပါခင်ဗျာ။တရုတ်မြန်မာနှစ်ဘာသာနဲ့ရေးထားတဲ့ကျင်းနေစီမံကိန်းချက်ချင်းရက်ဒီလိုကိုအကျိုးမပြုတဲ့ဥပိုင်ကုမ္ပဏီရဲ့စီမံကိန်းတွေချက်ချင်းဖြတ်သိမ်းပြီးမြမဝမ်းပေါင်းကုမ္ပဏီချက်ချင်းထွက်စတဲ့စာတမ်းတွေကန်ဆောင်ထားသူတွေဟာကြွေးကြော်တမ်းတွေနဲ့အတူရန်ကုန်မြို့စူးလေစည်တော်အနီးမှာဆန္ဒပြခဲ့ကြပါတယ်။ရန်ကုန်ပြည်သူ့အကျိုးတော်ဆောင်ကွန်ရက်အဖွဲ့ဝင်တွေဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မှတ်ကများအဖွဲ့ချုပ်ဝင်တွေတက်ကြွလှုပ်ရှားသူတွေနဲ့အားပေးထောက်ခံသူပြည်သူတွေစုပေါင်းပြီးဆန္ဒပြခဲ့တာပါ။ကျွန်တော်တို့ကတရုတ်ကိုကျေးဇူးဆဲမယ်ဆိုတာဒါလုံးဝမဖြစ်နိုင်ပါဘူး။တရုတ်ကလူငယ်နဲ့စစ်စစ်ရှိရကျွန်တော်တို့ကိုရင်းဆောင်ထားတယ်ဆိုတာအားလုံးသိပါတယ်။ကျွန်တော်တို့ဒီဆန္ဒပြပွဲကိုရဲတွေကစောင့်ကြည့်ုံသာကြီးခဲ့ပြီးမယ်။မနေ့ကတော့လူငယ်တချို့ကိုအာဏာပိုင်တွေကခေါ်ယူတတိပေးတာတွေရှိခဲ့ပါတယ်။ခွင့်ပြုချက်မရှိဘဲဆန္ဒပြရင်ပုံမှန်ဆက်ရှင်နဲ့အရေးယူလို့ရတဲ့အကြောင်းဘာကသာများအဖွဲ့ချုပ်ဒွဲဘက်အတွင်းကိုတရားဝင်တဲ့အပါဝင်ကိုဝင်းကိုကိုရဲလင်းကိုဘူဘူကျော်တို့ကိုရဲတပ်ဖွဲ့ကခေါ်ယူတတိပေးတာလို့ဘာကသာများအဖွဲ့ချုပ်ကပြောပါတယ်။စောပိုင်းတုန်းကတော့သူတို့ဟာရန်ကုန်မြို့ကဥပိုင်ကုမ္ပဏီလီမိတက်ရုံးချုပ်နဲ့တရုတ်တန်ရုံရှိတယ်မှာဆန္ဒပြဖို့စီစဉ်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့စုလေဖျားနားမှာပဲဆန္ဒပြခဲ့တာပါ။ဒီတော့တွဲမှာပဲ88မျိုးဆက်ကျောင်းသားများအဖွဲ့ကလည်းလက်တလောဖြစ်နေတဲ့ဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးရေးပေါ်သတင်းစာရှင်းလင်းပွဲတရက်ကိုရန်ကုန်မြို့88အဖွဲ့ရုံးမှာပြုလုပ်ခဲ့ပါတယ်။ဆိုတော့ဒီလက်တော်ကိစ္စကကျွန်တော်ထင်တာတက်ကိုပို့ပြီးတော့ကြီးမားကျင်ပြန်ဘာကြောင့်လဲဆိုတော့အရင်ဆုံးကတော့လူလူလေးပဲထင်ကြတယ်။ရေယာပြဿနာလည်းထင်ကြတယ်။ရွာတွေရွှေ့ရတယ်၊မြေတွေသိမ်းတယ်။တကယ်တော့အဲ့ဒီပုံလက်ဆိုင်တာကသဘောအောင်ချင်းကိစ္စတွေပါပတ်သက်နေတယ်။နိုဝင်ဘာလ23ရက်နေ့ကတော့လက်ဘရောင်းတောင်ကျင်းပြီးစီမံကိန်းလုံးဝရပ်တန့်ရေးအတွက်တပိတ်စကန်းတွေဖွင့်ပြီးတောင်းဆိုနေတဲ့ဒေသခံပြည်သူတွေကိုပြည်တော်စုဝန်ကြီးဦးအောင်မင်းနဲ့အဖွဲ့ဟာတွားရောက်တွေ့ဆုံခဲ့ပြီးလက်ရှိအခြေအနေတွေကိုသမရဦးသိန်းစိန်ကိုတင်ပြပေးမှာဖြစ်တဲ့အကြောင်းလဲမြန်မာနိုင်ငံပေါ်တင်နေတဲ့တရုတ်ရဲ့ကျေးဇူးတွေကိုပြည်သူတွေအနေနဲ့ထောက်ထားသင့်တယ်လို့လည်းတိုက်တွန်းပြောဆိုခဲ့ပါတယ်အဲ့ဒီနေ့မှာပဲလက်ဘရောင်းတောင်ကျင်းပစီမံကိန်းအရေးရေတို့ရေရှိအကျိုးသက်ရောက်မှုတွေကိုပညာရှင်တွေကိုယ်တိုင်ကွင်းစင်းစစ်ဆေးပေးဖို့အရေးပေါ်အဆုကိုအမျိုးသားတင်မတော်စီဖွဲ့ချုပ်ပလဲမျိုးနဲ့အမတ်ဒေါက်ခင်ဆန်းလိုင်ကပြည်သူ့လွှတ်တော်မှာတင်သွင်းခဲ့ပါတယ်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ကလည်းလာမယ့်နိုဝင်ဘာလ29ရက်နေ့မှာပြည်သူ့လွှတ်တော်တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီဥက္ကဋ္ဌအနေနဲ့ရောအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌအနေနဲ့ပါလက်ဘရောင်းတောင်ကျင်းပစီမံကိန်းနယ်ကိုသွားပြီးဒေသခံပြည်သူတွေနဲ့တွေ့ဆုံမယ်လို့သိရပါတယ်ခင်ဗျာအပြည့်ပြည့်ဆိုင်ရာအမျိုးသမီးများပေါ်ကြံဖက်မှုပပျောက်ရေးနှင့်ထိမ့်မှတ်လူမှုလက်လျှောက်ပွဲတရက်ကိုမြန်မာနိုင်ငံမှာပထမဆုံးကျင်းပဖြင့်ရန်ကုန်မြို့မှာမနေ့ကကျင်းပခဲ့ပါတယ်အပြည့်အစုံကို RFA သတင်းတောက်မက်ဆင်မာဝင်းကတင်ပြပေးမှာပါရှင်ပြည်ပဆိုင်ရာမျိုးသမီးများပေါ်ကြမ်းဖက်မှုပပျောက်ရေးနေ့အထိမ်းအမှတ်အနေနဲ့လူဝင်အား250လောက်ပါဝင်တဲ့လူလူလမ်းလျှောက်ပွဲတရက်ကိုရန်ကုန်မြို့မှာကျင်းပခဲ့ကြတာပါဒီလမ်းလျှောက်ပွဲဟာမနက်9နာရီမှာရန်ကုန်မြို့မြို့တော်ခန့်မှာအနီးကနေစတင်လမ်းလျှောက်ခဲ့ကြတာဖြစ်ပြီးကံတော်ရေးဥယျာဉ်ဗိုလ်ချုပ်ကြီးရုပ်အနီးထီကို2နာရီကျော်ကြာလမ်းလျှောက်ခဲ့ကြတာဖြစ်ပါတယ်မျိုးသမီးတွေပေါ်နီးမျိုးစုံနဲ့အကြမ်းဖက်မှုပပျောက်ရေးအပြင်အမျိုးသမီးတွေကိုဒန်းတူအခွင့်အရေးပေးဖို့အတွက်အသိပညာပေးလိုတဲ့ရည်ရွယ်ချက်နဲ့ကျင်းပခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီလမ်းလျှောက်ပွဲမှာပါဝင်ခဲ့ကြတဲ့မျိုးသမီးတချို့ဟာတိုင်းရင်းသားရိုးရာဝတ်စုံတွေဝတ်ဆင်ခဲ့ကြသလိုကချင်ဒုက္ခသည်တွေရဲ့ဝတ်စားစင်ရင်ပုံမျိုးဖန်တီးပြီးဝတ်ဆင်လှူရှားခဲ့ကြပါတယ်
ဒီလူလူလမ်းလျှောက်ပွဲကိုပြည်တွင်းအရက်ဖတ်လူမှုအဖွဲ့စည်းရေးမြို့သမီးအဖွဲ့စည်းရေးတိုင်းရင်းသားကွန်ရက်တွေကုလသမဂ္ဂလောက်ခံအဖွဲ့စည်းရေးနဲ့အစိုးရမဟုတ်တဲ့အဖွဲ့စည်းရေးစုပေါင်းပြီးကျင်းပခဲ့ကြတာဖြစ်ပါတယ်ရှင် အခုဆက်ပြီးရှန်တိုင်းရင်းသားဘာသာစီစဉ်ကိုထုတ်လင်းပေးမှာပါအမေရိကန်သမ္မတဥဘာမာရဲ့မြန်မာနိုင်ငံခီးစဉ်အတွင်း SNLD ရှန်တိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းဟာသမ္မတဥဘာမာနဲ့တွေ့ဆုံခွင့်ရခဲ့ပြီးတိုင်းရင်းသားတွေရဲ့လူလားချက်တွေကိုတင်ပြခွင့်ရခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ရှင် มอซุงปีน้องผู้เป็นแห่งเงาหันเซิงอาเอทีวีไฟเดดังเซิงออนข้าตั้งจมจึงโอบามามาเอลเยมมึงคมตุมมึงมานั่น โฮเปาหลงเงาวุ้นดิโมเครซีเจอเคิร์ตไตเอสเอ็นเอลดีเจ้าคุณทุนอูมีจุดตั้งไหลหบทบลัดในลองตั้งใครเลยใครเป็นของก้นเจ้าเคิร์อีกตั้งฝากเอาลัดป้าถึงจอมจึงติ้งจิงในออนวันที่19เดือนโนเวมเบอร์ในจอมจึงแปรกโอบามามึงหุมตุมอเมริกันมาเอลเยมมึงหุมตุมมึงมานเป็นปอกอ่อนตั้งสุดแลก้นเมืองอ่อนกันออกไปฮับตอนนำไหล โฮเปาหลงเงาวุ้นดิโมเครซีเจอเคิร์ตไตหือปฏิโฮเซอร์เอสเอ็นเอลดีเจ้าคุณทุนอู้ลาดว่าระยะกันเขาสื่อสารเขาไว้เดอว่าคนสื่อสารว่าสูตรทุกตำบ้านในสื่อในในอุ้มหนึ่งไม่ได้ช่วยไหนพอเลยอุดรขลาดกว่าเนาะตำบ้านหลงเนาะบ๊อบเป็นในเดเนาะเขากูคือในเนาะใครได้เผยเผยเสร็จดีมึงเขาได้ในกว่าให้มันเป็นมาในตำบ้า มันแห้งอีกหนึ่งทำแรงเนี่ยดีของบางสิ่งเขาในอีกหนึ่งเลยว่าเขาดีในเฟดเดอร์เซชันในเดเนาะซึ่งก็อันลันอยู่ในแผ่นดินเซอร์เคิลที่เนี่ยมันดีดีกว่าเนี่ยอันกูเคยในคนดินเฟดเดอร์ออสซิจิชันในกูยาวเนี่ยลันในกว่าค่ะหรือนั่นที่นั่งเฮลิคินตันห้องต่างฝ่ายนอกเมืองอเมริกันก็เจ้าคุณทุนอูมีตื้อตั้งรัดลองในแทงเจ้าคุณทุนอูก็ยืมยำว่าข้าตั้งจอมจึงโอบามาใน ตีจังกำจ่อยกันก่อช่างโรงงานเย็นอยู่ในอ๋อข้าตั้งแอวเยี่ยมมึงคมตุ่มมึงมันปอกในมันเจ้าหกทบอุบโอจอมจึงเต้งจริงนั่งองซันสุจีเสหมกลัดข้อความตีจันจอมตากุงว่ามึงมันเฮ็ดเฮาตั้งมึงมองของมึงอเมริกันเป็นมาแหละหุ่นย้ำนับถือตั้งฮัดหานของก้นมึงมันสุนได้ดีโมครีสีมึงมันไปเต็มทนเสต้าก่อเขาหู้ว่าอเมริกันไว้นักเหนือมึงมันตาซีก้นมึงมันจุ่มเจ้าเคอทบเนี้ยตั้งผ่านทุกกินหยาบผุดแหล่ถูกเต็กเต็งมากหึงเย้ากันน้ำเย็นในมันเลยใจเข้าย
วิตวานัยจอมจึงแปลกโอบามาเมืองโฮมตุงเมืองอเมริกันสืบภาคตั้งจู้กุนเอเชียเปอร์แอลเยี่ยมเมืองไทยเป็นจอมจึงอเมริกันก็อันตั้งสุดอันมาแอลเยี่ยมเมืองโฮมตุงเมืองมันวันนั้นก่อป้นก่อเข้าโฮมปังกุ้งจันผู้นำจุ้มจึงเมืองเสียงจันวันออกเอเชียอาเซียนตีเมืองคัมบอดีวานัยยินจุ้มขอบใจอย่านำเชเมอร์ซุงอทีนี้ด้วยอารมณ์พยายามยืนยันจะสื่อสารเลยที่มาเรียนพิเศษมาวิที่ชื่อจ่าเรียนปริตาอารมณ์ทูเจสุที่มาเรียนเช่นมิงลาบ้องในพิเศษในงานจะพิจารณาจากที่นี้